VOA TV သတင်းတော်အစီအစဉ်ကိုဆက်လက်ပြီးတော့ထုတ်လွှင့်ပေးနေပါတယ်ရှင်။တစ်သားနဲ့ထွင်းထားတဲ့ American အလံတွေထုတ်လုပ်ရောင်းချတဲ့ Flex of Valor ကုမ္ပဏီဟာ American စစ်မှုရန်ဟောင်းတွေအတွက်အလုပ်ကိုင်တွေဖန်တီးပေးနေတဲ့ကုမ္ပဏီဖြစ်ပါတယ်။ဒါ့အပြင်စစ်မှုရန်ဟောင်းတွေကိုကုညီထောက်ပံ့ပေးနိုင်မှုအတွက်ငွေကြေးရမုံငွေလည်းရှာပေးနေတာပါ။ဒီအကြောင်း VOA သတင်းတော် Debra Block ပေးပို့ထားတဲ့သတင်းကိုကိုသားညွန်ကပြောပြပေးပါမယ်ရှင်။Virginia ပြည်နယ် Winchester မှာရှိတဲ့ Flex of Villa ကုမ္ပဏီမှာလက်နက်ထွင်းထူးတဲ့ American တပ်သားအလံတွေကိုဖန်တီးဖို့ Eric Wilson တယောက်တစ်ဆောက်ရီဖြတ်နေတာပါ။ Iran နဲ့ Afghanistan နိုင်ငံတွေမှာစစ်မှုထမ်းခဲ့ပြီးတဲ့နောက်အခုလိုမျိုး American အလံတွေလောက်ရတာသူ့တက်ကတော့အများကြီးအသေးပဲရှိတယ်လို့ Wilson ကပြောပါတယ်။ In the US we have the freedom to ဒီ America မှာကလွတ်လပ်စွာကိုယ်ကိုယ်ယုံကြည်ခွင့်ရှိတယ်လို့လွတ်လပ်စွာထုတ်ဖော်ပြောဆိုခွင့်ရှိပါတယ်။ကိုယ်ဖြစ်ချင်တာကိုလွတ်လွတ်လပ်လပ်ထုတ်ဖော်ပြောဆိုခွင့်ရှိပါတယ်။American အလံကိုလည်းဒီလိုပဲကျွန်တော်မြင်ပါတယ်ဒီမှာအလုံးလုံးနေသူအားလုံးစစ်မှုရာဟောင်းနေပါဒီထက်မှာ check out ဗျံလဲပါပါတယ် I fought for this flag ဒီလံအတွက်ကျွန်တော်တိုက်ပွဲဝင်ခဲ့တာပါလို့ young ကပြောသွားတာပါတနိုင်တပိုင်းအိမ်လုပ်ငန်းတစ်ခုအနေနဲ့စခဲ့တဲ့ Flex of Villa ဟာ2015ခုနှစ်မှာကုမ္ပဏီတစ်ခုဖြစ်နေရပ်တည်လာနိုင်ခဲ့ပြီးတော့နှစ်စဉ်အရွယ်စားဆုံးတစ်တားအလံ3000လောက်ကိုရောင်းနေရပါပြီစစ်မှုရာဟောင်းတွေရဲ့ဂုဏ်ယူစရာလက်မှုပညာဖြစ်နေအလံတိုင်းမှာသူတို့ရဲ့လက်မှတ်တွေကိုထိုးထားပါတယ်လီဒီစစ်တီဟောင်းလဲဖြစ်လေဒတ်ထူးတက်ဖွဲ့လေးမှုတူလဲဖြစ်တဲ့ Brian Stott ဟာဒီလုပ်ငန်းကိုပူးတွဲစတင်ခဲ့တဲ့သူပါအာဖဂန်မှာစစ်မှုထမ်းနေတဲ့အချိန်ဒဏ်ရာရခဲ့တာကြောင့်ဒီဒဏ်ရာကိုကုသနေတဲ့အချိန်မှာသူ့အိမ်မှာတစ်သားအလံတွေစလုပ်ခဲ့ပါတယ် What I found was it was very therapeutic you know taking ကုန်ကျန်တစ်သားတွေယူစေတုတ်နေပူလန်ပြီးရင်တော့လပတဲ့အထူးသဖြင့်ကျွန်တော်တို့နိုင်ငံရဲ့တင်ကေတာ American အလံအဖြစ်ပုံပေါ်တာဟာကျွန်တော်အတွက်တော့ကုစားမှုတစ်ခုလို့ဖြစ်ခဲ့တာပါပဲနောက်ပိုင်းမှာတော့နောက်ထပ်လေးဒတ်လေးမှုတူဖြစ်တဲ့ Joe Shimmis နဲ့အတူ Flex of Villa ကိုသူတို့စခဲ့ကြပါတယ်။ I think what's made us successful was our devotion from the very beginning. ကျွန်တော်တို့ဘာကြောင့်အောင်မြင်ခဲ့တယ်လဲဆိုရင်စကရေကအမေရိကန်ပြည်တွင်းပြည်လမ်းတွေဖြစ်အောင်စိတ်နှစ်လုပ်ခဲ့ကြသလိုစစ်မှုထမ်းအောင်တွေအတွက်လောက်ကန်နဲ့ထောက်ပံ့တွေလည်းပေးနိုင်ခဲ့လို့ပါ။ Flex of Villa ကိုပရိုက်တာအဖွဲ့တစ်ခုဖြစ်နေအစပိုင်းစခဲ့ပြီးတော့မှနောက်ပိုင်းမှာအချို့မြတ်လုပ်ငန်းတစ်ခုဖြစ်နေပြောင်းခဲ့တာလို့လည်းသူကပြောပါတယ်။စစ်မှုထမ်းတွေအတွက်ဒေါ်လာတသန်းခွဲဝင်ငွေရှာပေးခဲ့တယ်လို့အလူတန်းဦးစားပေးတဲ့ကုမ္ပဏီလို့လည်းသူကပြောပါတယ် We do support charities that စိတ်ဓာတ်အကြောင်းစိတ်ကြဝေဒနာခံစားသူတွေကိုကုသပေးတဲ့နေရာတွေကြာဆုံးစစ်သည်မိသားစုတွေအတွက်ကျွန်တော်တို့ကူညီထောက်ပံ့ပါတယ်သူတို့အတွက်လိုအပ်တဲ့ကူညီတွေအများရှိနေတာမဟုတ်တော့အခုလိုကူညီမှုကတိတ်ကိုရေးကြီးပါတယ်အနီးအဖြူနဲ့အပြာရောင်တွေတုံးထားတဲ့ပုံမှန်အလံတွေအပြင်အဖြူနဲ့အမဲအလံတွေလည်းဒီမှာလုပ်ပါတယ် That's the subdued flag that's the အော်ရောင်ဆော့ပြော့အဖြူမဲအလံပါစီရင်ထွက်တဲ့ကဒီလိုလန်နေတည်သွားကြတဲ့သူတွေကိုမိမောင်းထုတ်ပြတာပါ Stars ဟာမြို့ချစ်စိတ်ကိုအလေးထားသူနိုင်ငံဝန်ထမ်းကောင်းတွေလို့သူသတ်မှတ်ထားတဲ့စစ်မှုထမ်းဟောင်းတွေရဲ့စွန့်လွတ်အနစ်နာခံမှုကိုလေးစားသူလည်းဖြစ်ပါတယ်စစ်မှုထမ်းနေခံထားတဲ့အတွက်ထူးခြားမှုတစ်ခုကဘာလဲဆိုရင်ဂျိုးရောကျွန်တော်ရောကစစ်မှုထမ်းနေဖြစ်တော့ကိုလိုလူတွေအားလုံးဘလို့တွေးမလဲဆိုတာကိုကျွန်တော်တို့နားလည်ကြတာပါပဲ Wilson ကတော့ဒီနေရာမှာကို့မိသားစုလို့ယုံကြည်မှုနဲ့ယဉ်ကျေးချစ်ခင်မှုကိုခံစားရစေတဲ့အပေါ်မှာကျေးဇူးတင်နေတာပါYou know that brotherhood feeling. ရေဘော်ရေဘက်ညီရင်အကိုလိုမျိုးခံစားချက်မျိုးဒီမှာရရှိတယ်လို့စစ်မှုထမ်းဟောင်း Wilson ကပြောပါတယ်ခင်ဗျာ။